ကျွန်တော်တို့ကလေးဝဲသားနယ်ဇလာပေတာညွှန်ကြားမှုဦးစီးဌာနကနေနှွေမာလာခုနှစ်ရက်ဒီကနေ့နဲ့နောက်ခုနှစ်နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။မင်္ဂလာပင်လယ်အောင်မြောက်ပိုင်းတွင်တိန်နေငယ်ဖြစ်ထွန်းနေပြီးကပလီပင်လယ်ပင်နဲ့အစံမင်္ဂလာပင်လယ်အော်တိုတွင်တိန်အသင်းအထင်မှတင်ထူထပ်နေပါတယ်။ဒီကနေ့ညနေထိခမ်းမန်းဇကာရော့စကိုင်းလိုင်းဒေသကြီးအထက်ပိုင်းတနင်္သ
နဲ့လိုင်းနေငယ်မှာလိုင်းအသိအတင်ရှိပါမယ်။လိုင်းမြေမှာမြန်မာကင်ရတချောင်းနဲ့ကံလုံပင်လေပြင်းတို့တွင်၃ဝင်မှ၆ပေခန့်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခမန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးတွင်နေရာကွက်ကြားမိုးဆက်လက်ထိထုံရွာနိုင်ပါတယ်။နေပြီးတော့ရန်ကုန်မြို့နဲ့မန္တလေးမြို့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိခမန်းချက်ကတော့အများအားဖြင့်တာယာပါမယ်ရှင်။